တန်တရာထီဒီသူကချိတ်ပိတ်ထားခံရမည်မင်းအောင်လိုက်ငါတို့နေအိမ်ကိုမလာချိတ်ပိတ်ထားအချိန်တခဏပဲရငါတို့ပြည်သူကမအလာကိုချိတ်ပိတ်ရင်တော့တန်တရာထီမလွတ်တော်ဘူးဆိုတာနဲ့အစာချပြရစီတက်မဲ့နေအိမ်တွေကိုချိတ်ပိတ်နေတဲ့သက်ရှိလူရုပ်မှာမအလာအကြောင်းသိကြမှာယခုရပိုင်နေဦးတော်လိုက်ရေးပါပါဝင်ကြသူရဲ့နေနေကိုမာလာစစ်ကောင်စီဟာမတရားဥပဒေမဲ့ချိတ်ပိတ်နေတာတွေတွေ့တော့မန်ဩပဲမဲ့သူတို့ရဲ့ရုပ်မာမှုတွေကိုပို့ပြီးမြင်လာကြရပါမယောင်လိုက်ရဲ့စိတ်တက်တဲ့အစဉ်တန်းဟာတက်ရှိလူသားတွေတော့ပေါ့ရက်ဆက်ရုပ်မာယုံတွေမကပဲနဲ့တက်မဲ့နေအိမ်များပါမချန်ချိတ်ပိတ်နေတာဟာအောက်တန်းစားစိတ်တက်မနာလိုကြီးမှုအတလွန်ကဲမှုစိတ်တက်သေးသေးညံပြင်းမှုစတာတွေကိုပေါ်လွင်စေပါတယ်။ကမ္ဘာပေါ်မှာဘယ်နိုင်ငံမှမကြားဘူးသေးတဲ့ဥပဒေတဲ့၊ငွေဦးတော်လည်ရေးပါ။တားကိုဖမ်းလို့မတွေ့ရင်မိဘတွေကိုဖမ်းတယ်။မိဘကိုဖမ်းလို့မတွေ့ရင်သားသမီးကိုဖမ်းတယ်။သမီးကိုဖမ်းလို့မတွေ့ရင်အမေကိုဖမ်းတယ်။နောက်ဆုံးဘယ်သူမှမတွေ့ရင်အသက်မဲ့တဲ့နေကိုပါဖမ်းပြီးချိတ်ပိတ်တယ်ဗျာ။ဥပဒေဆိုလို့ဒီလိုမင်းအောင်လိုက်လို့အကောင်လေးတဖွဲ့လုံးပါဇက်ကပြောတဲ့ဥပဒေဆိုတာခွေးပါဇက်မစင်စားပြောနေတာမို့ပြည်သူတွေဖို့နန်းစောအော်နှလုံးနာစရာကလွယ်ပြီးဘာယုံကြည်စရာရှိလာပါလဲရှေ့ဆောင်နွားလားမင်းအောင်လိုက်ကိုတိုင်ဒီစိတ်သက်ရှိတယ်သူ့ရဲ့မာလာစစ်တပ်နောင်နွားတတိုက်ကလည်းထုံနီး၎င်းဆိုသလိုပြည်သူတွေရဲ့နေအိမ်တွေထဲကိုမတရားဝင်နှောက်ပွေပြီးလူကျင်တာတွေခိုးယူလို့ဝပြီဆိုရင်တက်မဲ့နေပြီဖြစ်စီမိရှုတဲ့အထိပါလုတ်ခဲ့ကြပါတယ်အဓိကပြောချင်တာကအခုချိတ်ပိတ်ခံလိုက်ကြရတဲ့လူဦးပြည်သူတွေရဲ့နေအိမ်တွေဆိုတာကိုပိုင်ချွေးနေစားနဲ့စူဆောင်းစောက်လုတ်ထားကြတဲ့နေအိမ်တွေပါအခုချိတ်ပိတ်ခံရတဲ့နေအိမ်တွေကိုကြည့်ပါသူတို့စစ်ခွေးတွေလို့တိုင်းပြည်တရားစာတာခိုးယူပြည်သူဗန္ဓာအလစ်တုပ်ပြီတီးဆောက်ထားတဲ့အိမ်တလုံးမှမပါပါဘူးဒီတော့မင်းအောင်နိုင်လို့အကောင်စားမျိုးကမိသားစုချွေးနေစားတို့တမာအာဇီဝတို့ကောင်းရောင်းကောင်းဝဲတို့ဆိုတဲ့ဇကားတွေကိုနားမလည်မခံစားတတ်တော့ဘယ်ကိုချင်းစာတရားရှိပါ့မလဲလူတိုင်းဟာမိမိတို့ချွေးနေစားနဲ့တီးဆောက်ထားကြတဲ့နေအိမ်တွေကိုတန်ဖိုးထားကြတာပေါ့သို့သောလူဦးရဲဘော်တွေရဲ့စိတ်ဓာတ်ကဘလောက်မြင့်မားကြလဲကြည့်ပါနေချိတ်ပိတ်ခံရတဲ့ຫນွေဦးသူရဲကောင်းတွေရဲ့အတန်ကငါတို့အိမ်တွေဆိုတာဘလောက်ပဲငွေကြေးတန်ဖိုးရှိတယ်ပြောပြောမဲ့ခြေစင်းတဲ့သူຫນွေဦးမှာအသက်ပေးခဲ့ကြတဲ့ငါတို့ညီကိုမောင်နှမတွေမိသားစုတွေရဲ့အသက်လောက်မတန်ပါဘူးလို့ပဲမြင်ကြတယ်တဲ့ငါတို့အိမ်တွေဘလောက်ပဲဈေးကြီးကြီးမအားလိုက်ရဲ့စစ်ခွေးတွေမတရားမီးရှို့ခံလိုက်ရတဲ့ထန်တလန်ဖဲခုံမိုးပြဲလိုတိုင်းသားဒေသရွာတွေကအိမ်တွေကလည်းလူသားတွေရဲ့နေအိမ်ပဲမို့ထတ်တူခံစားကြရပါတယ်တဲ့ငါတို့အိမ်ကိုချိတ်ပိတ်ထားဟာငါတို့ຫນွေဦးတော်လိုက်စိတ်ဓာတ်ကြီးကိုနောက်တစ်ဆင့်စွမ်းအားတွေခွန်အားတွေတက်စီခဲ့တာပေါ့တဲ့ငါတို့နေအိမ်တွေကိုချိတ်ပိတ်လို့ရမယ်စစ်အာဏာရှင်မိတ်ဆာတွေကိုတော်လှန်တဲ့ငါတို့စိတ်ဓာတ်ကိုဘယ်တော့မှချိတ်ပိတ်လို့မရစေရဘူးတဲ့နောက်ဆုံးကမဟာလစစ်မိတ်ဆာကိုတော်လှန်ဖို့အသက်တောင်စော့ထားတာနေကိုစော့ရတာဘာဖြစ်လဲတဲ့ကဲမင်းအောင်လိုက်မဟာလကျင်းဆိုးရေမင်းကြားလားမင်းကအဲ့လိုငါတို့နေတွေကိုချိတ်ပိတ်တော့ငါတို့ကတော်တော်ကြောက်သွားလားမင်းကအဲ့ဒီအိမ်တွေချိတ်ပိတ်ပိတ်တော့ရောအဲ့ဒီအိမ်မှာငါတို့ကနေလို့လားမင်းကငါတို့နေတွေချိတ်ပိတ်လိုက်တော့မင်းကိုတော်လှန်တဲ့ငါတို့စိတ်ကယော့သွားလားဟာမရောက်နိုင်ငါတို့နေအိမ်တွေကိုချိတ်ပိတ်တာအချိန်တစ်ခဏပဲရမယ်ငါတို့ပြည်သူကမင်းကိုချိတ်ပိတ်ရင်တန်တရာထိမလွတ်တော်ဘူးဟေလို့ပြောလိုက်ပါစေအရေးတော်အောင်နေပါပြီသခင်